မိမိတို့ရဲ့အနာဂတ်အတွက်ပညာအလုပ်ဘဝစသဖြင့်ဟန်ချက်ညီပြီးအောင်မြင်တဲ့ဘဝကိုပိုင်ဆိုင်ဖို့အခွင့်အလမ်းတွေကိုရှာဖွေနေပါသလား အဲ့ဒီခွင့်လမ်းတွေကိုဆောင်ယူလာတဲ့Study Abroad Education Roadshow 2018လာပါပြီ။အောင်မြင်တဲ့အနာဂတ်ကိုပိုင်ဆိုင်ဖို့ဆိုရင်ပညာရေးလမ်းကြောင်းရွေးချယ်မှုမှန်ကန်ဖို့လိုပါတယ်။ဒါဆိုရင်မှန်ကန်ခိုင်မာတဲ့ပညာရေးလမ်းကြောင်းတွေကိုရွေးချယ်နိုင်ဖို့Study Abroad Education Roadshow 2018ကိုမန္တလေးမြို့မှာဆွန်လ9ရက်နေ့နံနက်10:00မှနေ့လယ်2:00အထိ Hilton Manly Hotel Amarapura Borough ရန်ကုန်မြို့မှာတော့ဂျွန်လ10ရက်နေ့နနက်10:00မှနေ့လယ်2:00အထိကိုနှုတ်ဒေဟိုတယ်ယူရီကာရုံးမှာပြုလုပ်ခြင်းပါတော်မှာဖြစ်ပါတယ်။ဒီပွဲမှာမိမိတို့ရည်ရွယ်ထားတဲ့ကုန်ကျစရိတ်ပုံမှုတွေပြီးမိမိဝါသနာပါတဲ့ဘာသာရပ်တွေကိုဘယ်နိုင်ငံကထိတ်တန့်သက်လို့ကြီးတွေမှာတက်ရောက်နိုင်မလဲဆိုတာနိုင်ငံတကာတက်ကြွမြားမှပညာရေးတာဝန်ခံများမှ ပရော်ဖက်ရှင်နယ်ကြကြလမ်းညွှန်အကြံပေးတော်မှာဖြစ်ပါတယ်။ထို့ကြောင့်ကျောင်းသူကျောင်းသားတွေအတွက်ကိုတော့UK USA Australia Singapore စတဲ့နိုင်ငံကြီးတွေမှာရှိတဲ့ထိပ်တန့်တက်ကြွမြားစွာပါဝင်လာမှာဖြစ်လို့မေဂျာရဲ့ပရိုဂရမ်ပေါင်းများစွာပါဝင်လာမှာပါ။ဒါကြောင့်ကိုဝါဒနာပါတဲ့ဘာရာရဲ့မရှိဖြစ်မှာပူဇော်မလိုပါဘူးနော်။ဒါကြောင့်အောင်မြင်ခံပါတဲ့ခွင့်လမ်းတွေကို Study Abroad Education Roadshow 2018 ကို တက်ရောက်ဖို့ register လုပ်ထားသူများအနေနဲ့ Singapore ကျောင်းများတွင် ကျောင်းလျှောက်ထားပါက etiquette free ရရှိသွားမှာဖြစ်လို့အခုပဲကြိုတင်ဆင်းသွင်းလိုက်ရအောင်နော်။